နေဆက်ရေးဝန်ကြီးဌာနပညာရေးနှင့်လက်ချင်ရေးဦးစီးဌာနအခုတ်ကူမျိုးနေဆက်ဒေတာတိုင်းရင်းသားလူငယ်များဖွံ့ဖြိုးရေးသင်တန်းကျောင်းမှာ2022ခုနှစ်စက်တင်ဘာလ13ရက်နေ့တွင်ကြာရောက်တော်မယ်လူကုန်ကူးမှုတားဆီးကာကွယ်ရေးနေ့ကိုဂုဏ်ပြုကြိုဆိုတဲ့အနေနဲ့စက်တင်ဘာလ6ရက်နေ့နဲ့10နာရီချိန်ကလူကုန်ကူးမှုတားဆီးကာကွယ်ရေးအသိပညာပေးဟောပြောပွဲကျင်းပပါတယ်ပထမဦးစွာခုတ်ကူမျိုးနေဆက်ဒေတာတိုင်းရင်းသားလူငယ်များဖွံ့ဖြိုးရေးသင်တန်းကျောင်းကျောင်းဆရာကြီးဦးဆန်းအောင်ကဟောပြောဝဲကျင်းပရတဲ့ရည်ရွယ်ချက်တွေကြောင့်ရှင်းလင်းပြောကြားပြီးအခုတ်ကူခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်ချိုချိုမာကလူကုန်ကူးမှုဖြစ်ပွားရတဲ့အကြောင်းရင်းတွေလူကုန်ကူးမှုပုံစံတွေလူကုန်ကူးသူပွဲစားတွေစီးရုံးလေးရှိတဲ့အလေးထားတွေရွှေ့ပြောင်းသွားလာရကနေလူကုန်ကူးမှုခံရမှုဖြစ်စဉ်တွေလူကုန်ကူးမှုတားဆီးကာကွယ်ရေးဥပဒေနဲ့ပြစ်မှုဖြစ်တဲ့အကြောင်းတွေကိုရှင်းလင်းဟောပြောပါတယ်။အဲဒီနောက်မှာတော့ဟောပြောပွဲတက်ရောက်လာကြတဲ့ပညာရေးနှင့်လေ့ကျင့်ရေးဦးစီးဌာနအခုတ်ကူခရိုင်ရုံးမှလက်ထောက်ညချရေးမှူးဦးဆန်းလင်းအမျိုးသမီးအိမ်တမှုတပ်မွေးလုပ်ငန်းပညာသင်တန်းကျောင်းမှကျောင်းဆရာမကြီးနှင့်ဆရာမများ၊နေဆက်ဒေသတိုင်းရင်းသားလူငယ်များဖွံ့ဖြိုးရေးသင်တန်းကျောင်းမှကျောင်းဆရာကြီးနှင့်ဆရာမများကျောင်းသားကျောင်းသူများကလူကုန်ကူးမှုတားဆီးကာကွယ်ရေးနှင့်ပတ်သက်ပြီးသိရှိလိုတာတွေကိုမေးမြန်းကြရာဦးစီးရရှိတော်ချွတ်ချွတ်မာကပြန်လည်ရှင်းလင်းဖြေကြားခဲ့တယ်လို့သိရပါတယ်ရှင်။ဒီတဲ့ရင်ကိုစလိုင်းကိုကီပခုတ်ကူခရိုင်ပြန်ဆက်ကပြပို့ထားတာဖြစ်ပါတယ်ရှင်။